မင်္ဂလာမနက်ခင်းပါရှင်မဇ္ဈိမ TV ရဲ့ဇူလိုင်လ20ရက်မနက်ခင်း7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျမတော့ဖူးကြီးနယ်ပါမန္တလေးမှာမပောက်ကွဲသေးတဲ့ဘုံနှလုံးတွေ့ရှိမှုဖြစ်စဉ်ကလွဲလို့အာဇာနည်နေ့မှာထူးခြားဖြစ်စဉ်ဖြစ်ပွားခဲ့ခြင်းမရှိဘူးလို့သိရပါတယ်မုံရွာစီးပွားရေးတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ပြစ်ခတ်တိုက်ခိုက်ခံရပြီး6ဦးသေဆုံးခဲ့တဲ့သတင်းတွေအပါအဝင် PDF တွေဟာပြည်သူကိုကြိမ်းတမ်းပေးခွင့်ရှိသလားဆိုတဲ့အပေါ်CDM ပိုကြီးညီတူတာရဲ့အမြင်သုံးသက်ချက်ကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ငါတော့မန္တလေးမြို့မှာမပေါက်ကွဲသေးတဲ့ဘုံနှလုံးတွေ့ရှိမှုဖြစ်စဉ်ကလွဲပြီးအာဇာနည်နေ့မှာထူးခြားဖြစ်စဉ်ဖြစ်ပွားခဲ့ခြင်းမရှိဘူးဆိုတဲ့အကြောင်းပါမန္တလေးမြို့မှာမနေ့ကဇူလိုင်လ19ရက်အာဇာနည်နေ့မှာမပေါက်ကွဲသေးတဲ့ဘုံနှလုံးတွေ့ရှိမှုဖြစ်စဉ်ကလွဲလို့ထူးခြားဖြစ်စဉ်ဖြစ်ပွားခဲ့ခြင်းမရှိဘူးလို့မြေပြင်သတင်းတွေအရသိရပါတယ်နေ့လယ်ပိုင်းမှာလူအသွားအလာခဏတစ်ပြုတ်ရှင်းနေညနေပိုင်းတော့ပုံမှန်ပါပဲစေအုပ်စုကအစစ်စစ်တင်းကျပ်တာနဲ့စစ်ကားတွေပတ်နေတာကလွဲလို့ပုံမှန်ပါပဲလို့ဒေသခံတူကပြောပါတယ်အာဇာနည်နေ့မှာမန္တလေးမြို့ရဲ့အခြေအနေဟာပုံမှန်နေ့ရက်တွေထက်မပိုတဲ့အသွားလာမပြတ်အခြေအနေသာရှိခဲ့ပြီးထူးခြားဖြစ်စဉ်ဖြစ်ပွားခဲ့ခြင်းမရှိဘူးလို့သိရပါတယ်စကိုင်းမြင်းမူမုံရွာနဲ့ရေစကြိုအစရှိတဲ့နယ်မြို့တွေအပါအဝင်ရန်ကုန်နဲ့နေပြည်တော်တို့မှာအာဇာနည်နေ့ကဘုံပေါက်ကွဲမှုတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကအသေးအပြောက်ရှိခဲ့တယ်လို့သိရပါတယ်မန္တလေးတိုင်းပသိမ်ကြီးမြို့နယ်ရန်ကင်းတောင်သွားကားလမ်းပေါ်မှာမနေ့ကမနက်ပိုင်းကမပောက်ကွဲသေးတဲ့ဘုံနှလုံးတွေ့ရှိခဲ့ပြီးဒေသကာကွယ်ရေးမြို့ပြပျောက်ကြားတပ်ဖွဲ့တွေကပြည်သူတွေကရွတ်ပြွတ်သွားလာနေထိုင်ကြဖို့တတိပေးစာထုတ်ပြန်ခဲ့ပါတယ်။မန္တလေးမြို့မှာ NLD အစိုးရလက်ထက်ကပြည်သူပါဝင်တဲ့အာဇာနည်နေ့အခမ်းအနားတွေကို၄နှစ်ဆက်တိုက်တခန့်တနာကျင်းပခဲ့တယ်လို့မြို့နယ်ပြည်သူလူထုကလည်းအာဇာနည်ခေါင်းဆောင်ကြီးတွေအတွက်ရည်စူးတဲ့ကောင်းမှုကုသိုလ်တွေကိုတူရအစုအဖွဲ့လိုက်တနေုံပြုလုပ်ခဲ့ကြပါတယ်။စကိုင်းတိုင်းမုံရွာမြို့မုံရွာစီးပွားရေးတက္ကသိုလ်ကျောင်းဝင်းအတွင်တက်ဆွဲထားတဲ့စစ်ကောင်စီတက်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့အနောက်မြောက်တိုင်းမဟာမိတ် PDF တပ်ပေါင်းစုထံကနေသိရပါဗျ။မုံရွာတက္ကသိုလ်အတွင်တက်ဆွဲထားတဲ့စစ်ကောင်စီတက်ကိုမနေ့ကဇူလိုင်လ19ရက်နေ့မနက်အစောပိုင်းမှာမဟာမိတ် PDF တပ်ပေါင်းစုမှပါဝင်တဲ့တရင်တက်ခွဲတွေပူအောင်ပြီးဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့တာပါ။ဇူလိုင်လ19ရက်မနက်တနာရီခွဲအချိန်လောက်မှာမုံရွာစီးပွားရေးတက္ကသိုလ်ကျောင်းဝင်းအတွင်မှာတက်ဆွဲထားတဲ့စစ်ကောင်စီတက်ကိုလက်နက်ကြီးလက်နက်ငယ်တွေနဲ့နိုင်ဝက်ခန့်ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီနေ့ကြောက်တဲ့အာဇာနည်နေ့အထိမ်းအမှတ်တိုက်ခိုက်မှုဖြစ်ပါတယ်လို့အနောက်မြောက်တိုင်းမဟာမိတ် PDF တပ်ပေါင်းစုတာဝန်ခံကပြောပါတယ်။မုံရွာစီးပွားရေးတက္ကသိုလ်ကျောင်းဝင်းအတွင်မှာစစ်ကောင်စီတပ်ဖွဲ့ဝင်အယောက်100ဝန်းကျင်တက်ဆွဲထားပြီး PDF တပ်ပေါင်းစုကလက်နက်ကြီးလက်နက်ငယ်တွေနဲ့အချိန်နိုင်ဝက်ကြာပြစ်ခတ်တိုက်ခိုက်ခဲ့တာပါ။ PDF တပ်ပေါင်းစုရဲ့ပြစ်ခတ်တိုက်ခိုက်မှုလှုပ်ဆောင်နေတဲ့အချိန်မှာတက္ကသိုလ်ကျောင်းဝင်းအတွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဘက်ကလည်းပြန်လည်ပြစ်ခတ်မှုတွေရှိခဲ့တယ်လို့သိရပါတယ်။သူတို့ဘက်ကလည်း RPG 60မမလက်နက်ငယ်တွေနဲ့ပြန်ပစ်ပါတယ်။ပုံးပဲ့တာလောက်တော့ရှိပါတယ်။ကြီးမန်တာမျိုးတော့မရှိခဲ့ပါဘူး။အကြအဆုံးမရှိ။အောင်မြင်စွာစုခွာနိုင်ခဲ့ပါတယ်လို့ PDF တပ်ပေါင်းစုတာဝန်ခံကဆက်ပြောပါတယ်။တပ်ပေါင်းစုရဲ့ပြစ်ခတ်တိုက်ခိုက်မှုမှာမနေ့ညနေအထိရရှိထားတဲ့သတင်းတွေအရစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီးဒဏ်ရသူအများအပြားရှိတယ်လို့တပ်ပေါင်းစုတာဝန်ခံကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုကို95နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်ဖြစ်ပြုလုပ်ခဲ့တာဖြစ်ပြီးမပြီးပြတ်သေးတဲ့မြန်မာဒီမိုကရေစီတိုက်ပွဲကိုကျင်းရှိနေတဲ့ရဲဘော်တွေကစစ်အာဏာရှင်စနစ်အမြင့်ပြတ်ကြာရှုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့လည်း PDF တပ်ပေါင်းစုကကြေညာထားပါတယ်စစ်ကောင်စီတပ်အာဏာသိမ်းပြီးတဲ့နောက်မုံရွာတက္ကသိုလ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကမကြာခဏတိုက်ခိုက်မှုပြုလုပ်လျက်ရှိပြီးခုနှစ်ကြိမ်ထက်မနည်းတိုက်ခိုက်ခံရပါတယ်အနောက်မြောက်တိုင်းမဟာမိတ် PDF တပ်ပေါင်းစုကိုကကွယ်တပ်ဖွဲ့18ဖွဲ့နဲ့ပြီးခဲ့တဲ့ဇွန်လ18ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးစကိုင်းတိုင်းအတွင်းလှုပ်ရှားနေတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတိုက်ခိုက်မှုတွေလှုပ်ဆောင်နေရရှိပါတယ် PDF တွေဟာပြည်သူကိုကြိမ်းတမ်းပေးခွင့်ရှိသလားဆိုတဲ့အပေါ်ပြည်သူစစ်သားအဖွဲ့တည်ထောင်သူ CDM ပိုကြီးညီတူတာကသူ့ရဲ့အမြင်သုံးသပ်ချက်ကိုအခုလိုပြောကြားထားပါတယ်ဟောဒီနေ့မှာတော့ PDF တွေအနေနဲ့ပေါ့လေပြည်သူတွေကိုကြိမ်းတမ်းပေးခွင့်ရှိသလားဆိုတဲ့ကိစ္စရက်ကိုဆွေးနွေးတော့မှာဖြစ်ပါတယ်တော့အလုံးပြည့်တဲ့အတိုင်းပဲဒါလူမှုကွန်ရက်ပေါ်မှာပေါ့နော်ကျွန်တော်တို့ဒါပြည်သူ့ကာကွယ်တပ်ဖွဲ့ဝင်အချို့ကပြည်သူတွေကိုချိန်တန်ပေးနေတဲ့ဗီဒီယိုဖိုင်ကိုတွေ့ဘူးကြပါပေါ့ညီတို့ရက်ကြည့်လေးလေးကကျေကျေပြတ်ကျေကျေမဟုတ်ကြည့်ပြ။ဆက်လာမလား။လောက်ပါလောက်မလား။လာတော့ဘူးမေ။တော်ရည်ရဲ့။လက်ပါလား။ဟုတ်ပါဘူး။အောင်လာတော့
အကြောင်းရင်းကတော့ဒီ PDF တပ်ဖွဲ့ဝင်တွေက mission ဖော်ဖို့ရှိရပေါ့ဗျာအဲ့ mission ဖော်ဖို့အတွက်လမ်းတစ်ခုမှသူတို့အသုံးပြုနေတဲ့အချိန်မှာပြည်သူတွေကမသိတဲ့အခါမှာကားနဲ့ပေါ့နော်ကားတွေဆိုင်ကယ်တွေနဲ့အဲ့လမ်းကိုသုံးတယ်အဲ့လမ်းကိုဘာကြောင့်သုံးရတာလဲသုံးဝဲမရှိဘူးဆိုတာကိုမသိဘူးလားဆိုပြီးတော့မှဒီလမ်းကိုသုံးတဲ့အတွက်ကြောင့်မလို့လောက်ကြလေးတွေရောမိန်းကလေးတွေကအသက်ကြီးတဲ့သူတွေရောတော်တော်များများကိုဒါကျွန်တော်တို့ကိုကြိမ်ညာပေးတယ်ပေါ့နော်ဆိုတော့ဒီပုံမှာကျွန်တော်တို့ဟိုစတားတယောက်အနေနဲ့ပေါ့နော်ပြည်သူလူထုပုံမှာထားရမယ့်စိတ်ထားဒါချုပ်ဝတ်တွေကိုနားလည်ဖို့လိုအပ်ပါတယ်ဒါကြည့်ရလို့ရှိရင်အသေးအဖွဲလို့မြင်ရပေမဲ့အသေးအဖွဲလို့ထင်ကောင်းထင်ရဒီမဲ့ဒီ PDF တပ်ဖွဲ့ဝင်တွေရဲ့စိတ်ထင်းမှာပြည်သူအပေါ်မှာစီမံခွင့်ရှိရယ်နော်အုပ်ချုပ်ခွင့်ရှိရယ်ဆိုပြီးတော့မှထင်မြင်ယူဆနေကြတာဖြစ်ပါတယ်ဆိုတော့အဲ့ဒီလိုမျိုးစီမံခွင့်အုပ်ချုပ်ခွင့်ရှိရယ်ဆိုတဲ့အယူအဆဟာအင်မတန်လွဲမားတဲ့အယူအဆဖြစ်ပါတယ်ဆိုတော့ဒီလိုမျိုးအယူအဆဒီလိုအတွေးအခေါ်ကိုကျွန်တော်တို့အားပေးလို့မရပါဘူးအားမပေးတတ်ပါဘူးဆိုတော့ဒါတူးလုံခဲ့တဲ့သူတွေလုံခဲ့တဲ့သူတွေကလည်းဟိုဒေါသဖြစ်နေတဲ့အချိန်ဟလာစိတ်ဖြစ်တဲ့အချိန်တွေမျိုးမှာဟိုလုံခဲ့ကြလည်းဖြစ်နေတယ်ဒါမသိလို့နားမလည်လို့နော်အဲ့တဖွဲ့ဝင်ကိုဥဆောင်နေတဲ့ခေါင်းဆောင်ကိုယ်တိုင်ကလည်းဒါခွင့်ပြုထားတာဖြစ်လို့လုံခဲ့ကြပေမဲ့ဒါဒီ institutional culture တစ်ခုအနေနဲ့အားကောင်းလာလို့မရဘူးဘာကြောင့်လဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီစစ်သားပေါ့နော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နဲ့စစ်သားနဲ့ပြည်သူနဲ့ဟာ क्वे ပြသွားပြီဒီအချိန်မှာကိုကစစ်သားလို့ခံယူလိုက်တယ်ဆိုတော့ဒီတော်လန်ရေးမှာဒီတိုင်းပြည်ရဲ့အနာဂတ်အတွက်ကိုရဲ့အသက်ကိုယ်တော်စည်သေးမယ်အနစ်နာခံမယ်ပေးဆက်မယ်ပေါ့ဗျာနော်ဒီလိုမျိုးကိုဘာသာကိုဒါရွေးချယ်လိုက်တယ်ကိုဘာသာကိုဆုံးဖြတ်လိုက်တယ်ဒီလိုမျိုးဆုံးဖြတ်လိုက်တယ်ရွေးချယ်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကပြည်သူလူထုထက်တော့ဟာလားပုံမှန်လူတွေထက်တော့ဒါပေးဆက်ရတဲ့ဟာတွေဟာလားအနည်းနာခံရတဲ့ဟာတွေရှိမှာပဲတို့တော့ဒါဒီကကိုယ့်ဘာသာကိုရွေးချယ်လိုက်တာစစ်သားဖြစ်ဖို့ပြည်ရဲဖြစ်ဖို့ကိုယ့်ဘာသာကိုရွေးချယ်တာလက်လက်ကင်ဖို့ဟာလားဒါကြီးရွေးချယ်ပြီးသွားပြီရွေးချယ်သွားတဲ့အခါမှာပြည်ဝင်ကိုထမ်းရမယ်ပြည်ဝင်တန်းလို့ပဲကိုကိုကိုမှတ်ပြုဖို့လိုတယ်ဒီလိုပဲမှတ်ယူရမှာဖြစ်ပါတယ်ဒါမို့ဟိုကပြည်သူကိုအထင်သေးလို့မရဘူးပေါ့ဗျာနော်ပြည်သူအထင်သေးလို့မရဘူးပြည်သူအထက်မှာရှိလို့မရတော့ဘူးနော်ဒါလေးကကျွန်တော်တို့ဟိုလွဲမှတ်တတ်ပါတယ်လွဲမှတ်တတ်ပါတယ်ဒါပေမဲ့ဟိုလူရဲ့သဘောတဘာဝရတော့ဒါစီမင်းစီကန်းနေနဲ့ထိန်းချောင်းနိုင်မှုလို့တာပေါ့ဗျာတော့ကျွန်တော်တို့ဒီစစ်သားတွေပေါ့နော်ဒါ professional စစ်သားတွေရဲ့စိတ်မှာရူရောအင်ဂိရှ်မန့်လို့ခေါ်တဲ့ဒါကျွန်တော်တိုက်ပွဲဝင်တဲ့အချိန်မှာပြည်သူတွေနဲ့ရောထွေးတဲ့ပြဿနာကဒါဖြည့်ရှင်းရတော်တော်လေးခက်တယ်။ဘာလို့လဲဆိုတော့စစ်ပွဲမှန်သမျှတိုက်ပွဲမှန်သမျှကဟောပြည်သူနဲ့ဟလာဟိုပြည်သူဂျားရဲမှာလည်းဖြစ်နိုင်တာမျိုးရှိ။အဲ့လိုအခြေအနေမျိုးမှာဒီပြည်သူတွေရောထွေးပြီးတော့မှပါလာတဲ့အခြေအနေကတော်တော်လေးကိုဒါကျွန်တော်တို့ဟိုရှုပ်ထွေးတယ်ပေါ့နော်။ကင်တွေကလည်းအင်မတန်ခက်တယ်။ခက်တဲ့အခါမှာပုံပြီးတော့ကိုသတိထားရတယ်။တခါတလေမှာပြည်သူတွေကဟိုတိုက်ပွဲဧရိယာတွေတိုက်ပွဲရဲ့ဟိုစီမံချက်တွေဆက်စည်စီမံချက်တွေကိုအပြည့်အဝဟိုမသိဘူးပေါ့နော်။တိဖို့လည်းဘယ်သူမှလည်းပြောထားမှာမဟုတ်ဘူး။ဒီလမ်းမှာဒီလိုလုပ်မယ်ဆိုတော့ပြောထားမှာမရှိဘူး။အဲ့တော့တခါကျရင်ဒီလမ်းကိုမသုံးပါနဲ့လို့ပြောထားလိုက်တယ်။ဒါပေမဲ့ပြောလိုက်ပြီးတော့ဘယ်ချိန်ကြီးဘယ်ချိန်ကြီးသုံးရမယ်ဆိုတာမျိုးဟိုတိကျမှလည်းတိလိမ့်မယ်။ဘာလို့လဲဆိုတော့ပြောတယ်ဆိုတာလူတိုင်းကိုအိမ်ပေါက်စီပြောနိုင်တာမဟုတ်ဘူး။နော်။အိမ်ပေါက်စီပြောနိုင်တာမဟုတ်။အဲ့လိုအခြေအနေမျိုးတွေကြာလို့ရှိရင်အပြည်သူတွေတုံးတာမျိုးတွေရှိလာလိမ့်မယ်။ဒါမျိုးအခါမှာဒီ PDF တွေအနေထဲကလည်းအင်မတန်ကိုသတိကြည်ကြီးထားရမယ်။နော်။ဆိုတော့ကိုကကောင်းတာလုပ်နေတာပဲဆိုတဲ့အခါမှာကောင်းတာလုပ်ဖို့စေတနာအမှားလဲလုပ်လို့မရအောင်ကျွန်တော်တို့နိုင်ငံကကြုံမှုခဲ့ကြရမလား။မိဘတွေဟာငါကောင်းစီခြင်းလို့ဆိုင်နဲ့တယ်ဟလာကောင်းစီခြင်းလို့
ဟိုစဲဆိုကျင်းဖုံးနေဆိုတာတွေဟာအဲ့ဒီလိုမျိုးဟလာရိုင်းတဲ့ခံရတဲ့ကလေးတွေဟာဘလို့ဖြစ်လာကြတယ်လဲဒါကိုကျွန်တော်တို့ပြန်စဉ်းစားဖို့လိုတယ်ပြန်စဉ်းစားဖို့လိုဒါကြောင့်မို့လို့ကိုကစေတနာလေးမှန်နေရွယ်ချက်လေးရှိရဆိုရင်ကိုကပြည်သူအပေါ်မှာရှိတဲ့ပုံစံမျိုးနဲ့ဆက်ဆံလို့မရဘူးဥပမာဆိုလို့ရှိရင်ဒီလမ်းကိုတုံးခွင့်မရဘူးတုံးဖို့အတွက်အဆင်မပြေဘူးဆိုရင်ကိုဒီပြန်လှည့်ခိုင်းဖို့ပဲရှိတယ်ပြန်လှည့်ခိုင်းဖို့ပဲရှိတယ်ဒါကိုပြည်သူတွေကနားထောင်မှာပဲနော်တလန်မဟုတ်တဲ့ပြည်သူဆိုလို့ရှိရင်ဒါနားထောင်ကြပြမှာပဲလူတိုင်းကတော့သိမှာမဟုတ်ဘူးပေါ့အဲ့တော့ဟိုတိပြီးတော့မှနောက်တစ်ခေါက်လာတာမျိုးဆိုရင်တော့ဒါကျွန်တော်တို့ကဟိုပုံစံတစ်မျိုးတော့ဟုတ်လားဟိုဆက်ဆံရတာရှိမှာပေါ့နော်အဲ့ကြလို့ရှိလို့ရှိရင်လေကို့မှာလာတရားစီရင်ခွင့်ရှိရယ်ကိုကထိန်းချောက်ခွင့်ရှိရယ်ကိုကအုပ်ချုပ်ခွင့်ရှိရယ်ဆိုတော့စိတ်ထားမျိုးအတွေးခုံမျိုးနဲ့မဟုတ်ဘူးအဲဒီမှာကျွန်တော်ဒီကိစ္စကိုပြောရတဲ့အကြံမှာဟိုဒီရိုက်နေတဲ့အချိန်မှာမေးမြန်းနေတဲ့အချိန်မှာဖြစ်နေတဲ့အမှုရာတွေလေတံတွေနောက်ကရိုက်တဲ့ရိုက်တဲ့ပြင်းအားတွေဒါတွေကကျွန်တော်တို့စေတနာပပါနဲ့လုံနေနေဆိုတာထက်ကိုပိုနေတယ်ဒါတွေကိုသိထားဖို့လိုတယ်ပြည်သူကြည်ပြုဖို့လိုတယ်အာတော့ကျွန်တော်တို့ပြည်သူကြည်ဖို့လိုတယ်ပြီးရင်ပြည်သူလေးစားဖို့လည်းလိုပါတယ်ဒါအင်မတန်အရေးကြီးတယ်အခုချိန်မှာငါတို့တွေကဟလာပုံမှန်လူတွေထက်ပို့ပြီးတော့ပေးဆက်နေရတယ်အနစ်နာခံရတယ်ဆိုတော့စိတ်ကြောက်မလို့စိတ်ပြေမှန်းနေကြတဲ့သူတွေလည်းရှိမှာပဲဒါလည်းအမှန်ပဲလက်ရှိ PDF တက်ဖွဲ့ဝင်နေတာဘယ်လိုပြောမလဲကျွန်တော်တို့ PDF တက်ဖွဲ့ဝင်နေရပါတော့နော်ဟိုမရှိဘူးဆိုလို့ရှိရင်ဒေါ်လာရေးကလည်းဆက်ရှိမှာမဟုတ်ဘူးဒါလည်းအမှန်တရားပဲအရှိတရားပဲဒီတော့ကြောင့်မလို့ပြည်သူတွေကဒီကောင်ဝေးတက်ဖွဲ့ဝင်တွေကိုလေးစားပြီးသားချစ်ခင်ပြီးသားထောက်ပံ့ပြီးသားเนาะစသဖြင့်ဒီလိုလေးဟိုရှိကြပြီးသားပေါ့ဗျာเนาะရှိပြီးကြပြီးသားအခြေအနေဖြစ်ပါတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့တွေကဟိုပြည်သူဆိုတာဒီနေရာမှာတော့ဗျာကလေးလိုပြန်ဖြစ်သွားမှာပေါ့เนาะကျွန်တော်တို့ကဒီစီရေးကိစ္စတွေနဲ့ဆိုင်တဲ့အခါမှာဟိုစီရေးအစီအမံတွေနဲ့ဆိုင်တဲ့အခါမှာကလေးလိုဖြစ်သွားတယ်အဲ့ခါမျိုးတွေမှာတချို့ကလူလူသားသားနဲ့မသိနားမလဲရပါတော့မသိနားမလဲတဲ့အခါမျိုးတွေဖြစ်တယ်ဆိုတော့တစ်ဖက်မှာလည်းဟိုကာဝေးတစ်ဖက်ဝင်တွေကလွဲသွားလို့မရအောင်ဘာလို့လဲဆိုတော့ဒီကာဝေးတစ်ဖက်ဝင်တွေကတကယ့်ကိုအနစ်နာခံပြီးတော့စိတ်ကောင်းနဲ့လုံနေကြတယ်ဒါပေမဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့ကဘာဝင်လာဘာစိတ်တွေဝင်လာနိုင်လင်းဆိုလို့ရှိရင်ကိုကနော်ဟိုပိုလုံနေလို့ပိုအနစ်နာခံနေလို့နော်ဟိုအထက်မှာရှိတဲ့ရှိခွင့်ရှိရယ်စီမံခွင့်ရှိရယ်ဆိုပြီးအတွေးခေါ်ဟာပြောရလို့ရှင်ဒါအသေးစားအာနာရှင်ပဲအာနာရှင်တော့မဟုတ်သေးဘူးဒါပေမဲ့ဒါသည်အသေးစားအာနာရှင်တစ်ခုဖြစ်သွားတယ်ဆိုတော့အဲ့ဒီအချက်ပိုကြီးလာလို့ရှင်ရင်အခုလိုချိန်တန်းကနေပြီးတော့တစ်ခါတော့ထောင်တန်းတေတန်းစသဖြင့်ပေါ့နော်အဲဒီလိုတွေပို့ပြီးတော့ထင်လာတယ်ပြီးရင်တစ်ခုကဘာလဲဆိုတော့ပြည်သူအထင်ပိုသေးလာတယ်ဒီလူတွေကတတိမရှိဘူးငါတို့တွေကတတိရှိလို့ PDF တွေလုံနေတာအဲ့လိုမျိုးပေါ့နော်ဒါမျိုးကြီးတွေးမိလာမယ်ဆိုလို့ရှင်ကျွန်တော်တို့စိုးကျိုးတွေအများကြီးဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒါစိုးစိုးဝွားဝွားတွေမဖြစ်ခင်ပါဘူးနော်အရင်ကျွန်တော်တို့ဒါသည်ခွတ်မလွတ်လို့ရတဲ့အရာမျိုးလည်းမဟုတ်ဘူးဒါနောက်ပြီးတော့ဒါမျိုးတွေကအရင်ကလည်းဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့အခုတော့ဒါဟိုကျွန်တော်တို့တွေမြင်တွေ့ရတဲ့အခါမှာပုံပြီးတိကျွင်းရတာပေါ့တိကျွင်းရတာလည်းတမျိုးကောင်းတယ်ဒါတွေသည်ဟိုပြင်လိုက်လို့ရှင်ပြီးသွားတဲ့ကိစ္စတွေကြီးပဲပြင်လိုက်လို့ရှင်ကျွန်တော်တို့ပြီးတဲ့ကိစ္စတွေပေါ့နော်ဒါကြောင့်မလို့ဟိုဒါကိုအားပေးလို့လည်းမရဘူးနားလည်ပေးလို့လည်းမရဘူးအဲ့တော့အဲ့အတွက်ကိုဒီကာဝေးတက်ဖွဲ့ဝင်တွေကပြည်သူတွေနဲ့အများကြီးပဲဟုတ်လားချိတ်ဆက်မှုတွေအများကြီးပေါ့ပူပေါင်းဆောင်ရွက်မှုအများကြီးလုပ်တော့လုပ်ရမယ်ဘာကြောင့်လဲဆိုတော့ဟိုပြည်သူတွေကလည်းသူ့ရဲ့စာဝင်းဒီလုံးပန်းပြီးတော့ဟုတ်လားစာဝင်းဒီလုံးပန်းတဲ့အခါမှာလည်းဟိုကျွန်တော်တို့ဒါထောက်ပံ့ဖို့အတွက်လည်းသူလောက်အောင်ရှိပါအောင်နော်ဥမာတောင်ရသွားမယ်စပားဆိုင်မယ်ဟုတ်လားစီဝိုင်းလုပ်တဲ့သူကလုပ်မယ်စစ်သားကစစ်တိုက်မယ်အဲ့ဒီအခါမှာကိုလုံးချင်တဲ့ရွယ်ချက်ရည်မှန်ချက်မှာပြည်သူနဲ့ပူးပေါင်းမှုပဲရှိတယ်နော်ပြည်သူကိုမြစ်တာရက်ခံမှုပဲရှိတယ်ဆိုတော့အဲ့လိုမျိုးစိတ်ကလေးတွေကိုဟာပြည်သူအထက်မှာရှိနေလို့မရဘူးပြည်သူနဲ့တသားရဲ့ဖြစ်ဖို့လိုအပ်ရလို့ရှိရင်တော့ပြည်သူကိုပို့ပြီးတော့မှဟုတ်လားပြည်သူရဲ့ဝင်တန်းပေါ့နော်
ပြည်ဝင်ကိုထမ်းတဲ့ဝင်တန်းเนาะဟိုဘုကြောင့်ဆန်စကားနဲ့ပြောလို့ရှိရင်တော့ပြည်အစီရန်ပေါ့เนาะတိုင်းပြည်ရဲ့အစီရန်ဒီလိုမျိုးစိတ်ထားမျိုးနဲ့ဆက်သွားနိုင်ဖို့လိုတယ်ငါတို့ကပြည်သူတွေရဲ့အထက်မှာရှိတယ်သူတို့ထက်ငါတို့ကပို့ပြီးတော့မှပေးဆက်နေရတယ်ဆွလွနေရတယ်ဆိုရင်စိတ်ကြောက်မလို့အပေါ်ရောက်သွားတာမျိုးမရှိအောင်မရှိသင့်ဘူးဆိုတော့အဲ့လိုရှိလာလို့ရှိရင်လဲကျွန်တော်တို့ဒါဖြည်းဖြည်းချင်းပေါ့နော်ကိုကိုကိုထိန်းရပါမယ်ဒါတွေကပုံမှန်ဖြစ်လိဖြစ်တာရှိရဲ့လူသဘာဝတွေပါပဲလူသဘာဝတွေဖြစ်တဲ့အတွက်ကျွန်တော်တို့တွေကပြက်အစဉ်ပြင်ခဏပေါ့နော်ပြက်အစဉ်ပြင်ခဏဖြစ်ပါတယ်တေချာနေကျွန်တော်တို့ဒီ institutional culture တခုပေါ့နော်ဒါကြီးကculture တခုလိုမျိုးလုပ်ခွင့်ရှိရဲစီမံပိုင်ခွင့်ရှိရဲအုပ်ချုပ်ခွင့်ရှိရဲဆိုတဲ့ဟာတွေကိုပြည်သူတွေကလည်းအခွင့်အရေးပေးလို့မရဘူးနော်ပြည်သူတွေကလည်းဒီစစ်သားတွေကိုအခွင့်အရေးတော့မပေးနဲ့နားလည်မှုမပေးနဲ့ဘလို့လဲဆိုတော့ဒီစစ်သားတွေကိုချစ်လို့ရတယ်အားကိုးလို့ရတယ်နော်ကျွန်တော်တို့ချစ်ပါဟိုအားကိုးပါနော်လေးစားပါဒါလူမျိုးတွေလုပ်လို့ရတယ်ဒါပေမဲ့လည်းတစ်ဖက်မှာအခွင့်အရေးပေးလိုက်လို့မရဘူးအထူးသဖြင့်တော့ဒီလိုပြစ်ဒဏ်ဆင်ရင်ခွင့်တွေတရားစီရင်ခွင့်တွေကိုပေးလိုက်လို့မရပါဘူးဒါလေးကိုလည်းကျွန်တော်တို့ကဟိုနားလည်ပြီးတော့မှပေးဖို့မျက်မျက်တတ်တာနဲ့သွားနိုင်မယ်ဆိုရင်ဒါဟိုခရီးတွေကျွန်တော်တို့ကအင်မတန်ကိုကောင်းမှာဖြစ်ပါတယ်ဒါကြောင့်လဲဆိုတော့ကျွန်တော်တို့ဒီစစ်ကောင်စီဒီရဲ့စစ်သားတွေကိုသူတို့တွေဟာအင်မတန်ကိုမားခဲ့ကြတယ်စစ်ကောင်စီဆိုလို့ရှိရင်အမြဲတမ်းပြည်သူတွေကဟိုတတိနေတယ်ပြည်သူတွေကဟိုနိုင်ငံတော်ကာကွယ်လိုစိတ်မရှိဘူးနော်စီးပွားရေးပဲအောင်စိုက်နေတယ်ဆက်ပြီးဒီလိုအတွေးရှိကြတယ်နော်အဲ့လိုမျိုးတွေနဲ့အထင်သီးတယ်ပြီးလို့ရှိရင်ပြည်သူတွေကခေါင်းလုံးပူတာတယ်လို့မြင်တယ်အဲ့လိုမျိုးစစ်ကောင်စီရဲ့တပ်သားတွေမှာအဲ့လိုမျိုးတွေအများကြီးရှိကြတယ်ရှိတဲ့အခါကျတော့တဖြည်းဖြည်းနဲ့အဲ့ဒါကမတိတာသေးဘူးနောက်ထပ်တစ်နှစ်ကြာလာတယ်နှစ်နှစ်ကြာလာတယ်အဲ့လိုအခြေအနေမျိုးကြလို့ရှိရင်ဘာကြီးပို့ပြီးတော့တိတာလာလဲဆိုတဲ့အခါကျတော့ငါတို့တွေကပို့ပြီးတော့မှပေးဆက်တယ်ငါတို့တွေမှာပို့လုပ်တယ်ဆိုတဲ့ဟာကတဖြည်းဖြည်းနဲ့ခိုင်မာလာတယ်ခိုင်မာလာတဲ့အခါမှာဟိုတခုခုဆိုလို့ရှိရင်ကိုကပို့ပြီးတော့မှဟလာမှန်တယ်ဆိုတဲ့အယူဆမျိုးကြီးကိန်းဟောင်းသွားနိုင်တယ်ဒါကြောင့်မလို့ဒီလက်နက်ကင်တဲ့လူတွေလက်နက်ကင်ထားဖို့ဆုံးဖြတ်တဲ့သူတွေဟာကိုယ့်ရဲ့စိတ်ကိုလိုလာချက်ပို့ပြီးတော့နှိမ်ချဖို့လိုတယ်ကိုကိုကိုပြန်ပြီးတော့မှတတိပေးဖို့လိုတယ်ထိန်းချောင်းဖို့လိုပါတယ်ပြည်သူတွေကလည်းဝိုင်းပြီးတော့မှဒါထိန်းချောင်းပေးပါအာဟာကျွန်တော်တို့ဟိုဒါဟိုတသက်ကြီးကျွန်တော်အပြစ်တင်နေတာမဟုတ်ဘူးเนาะဒါကျွန်တော်ရှေ့မှာစေတနာရဟိုရှေ့မှာကြုံခဲ့ရတဲ့တင်ကန်းစာတွေကိုကြည့်ပြီးတော့မှလွဲမှားသွားနိုင်တာဖြစ်လို့စေတနာရကျွန်တော်ကဒါပြန်ပြီးတော့မှဟိုပြောပြနေတာဖြစ်ပါတယ်ဆိုတော့ဒီအဖွဲ့ဝင်တွေအနေနဲ့ပေါ့เนาะဒါလုတ်ခဲ့တဲ့အဖွဲ့ဝင်အချို့အနေနဲ့ကလည်းအဲ့တို့ဒီဒီချိန်မှာဆိုရင်တို့ဒါတီကောင်းတိနေလောက်ပါပြီ။အဲကျွန်တော်တို့ကတခြားသူတွေမှာပါဒီလိုမျိုးတွေဒါတွေကပြည်သူလူထုကလက်မခံဘူး။စစ်သားဟောင်းတွေကဒါမျိုးကိုလက်မခံဘူးဆိုတာကိုနားလေကြဖို့ပဲ။အဲဒါကျွန်တော်တို့ကရည်ရွယ်ပါတယ်။တော်လိုင်းကြီးကိုကျွန်တော်တို့ကနိုင်ခြင်းတယ်ဗျ။နိုင်စီခြင်းတယ်။အဲ့ခါမှာဖြစ်တတ်တဲ့စိတ်ပေါ့နော်။ဘာလို့လဲဆိုတော့တခြားနိုင်ငံရဲ့သမိုင်းတွေကိုကြည့်လိုက်လို့ရှိရင်လေဒီလိုပဲဒီတော်လိုင်းကာလမှာလုပ်ခဲ့တဲ့သူတွေကအာဏာရှင်ပြန်ဖြစ်သွားခဲ့တဲ့သမိုင်းတွေအများကြီးရှိတယ်။ဒါကဒီနိုင်ငံတစ်ခုရဲ့မှာမဟုတ်တခြားနိုင်ငံမှာလည်းဖြစ်တယ်ဒါအဲ့လိုမျိုးဖြစ်လို့ရှိရင်လည်းကျွန်တော်တို့ကမထူးဘူးနော်ဒါကြောင့်မလို့ကျွန်တော်တို့ကအခုဒီ21ရာစုပေါ့နော်2021မှာတော်လှန်နေတဲ့သူတွေကကြတော့ကျွန်တော်တို့အသိဉာဏ်အများကြီးမြင့်ပါတယ်အဲ့တော့ပို့ပြီးတော့လည်းဒါဟိုစိတ်တိုက်ပန်းဆိုင်ရာနော်ကျွန်တော်အသိဉာဏ်ပိုင်းဆိုင်ရာအင်မတန်မြင့်မားတဲ့သူတွေများပြားတာဖြစ်တဲ့အတွက်ဝိုင်းဝန်းပြီးတော့မှထိန်းချောင်းနိုင်မယ်လို့ပြောလင့်ပါတယ်ယုံကြည်ပါれခင်ဗျเนาะဆိုတော့အခုပြောတဲ့เนาะသဘောတရားကိုလည်းအပြုသဘောနဲ့ပြောတယ်လို့မြင်ပြီးတော့မှနားဝင်လိမ့်မယ်လို့လည်းကျွန်တော်တို့ယူဆပါတယ်ကျွန်တော်အနေနဲ့ပေါ့เนาะယူဆပါတယ်တချို့ကြတော့လေဒီလူလေးတွေပြောတဲ့အခါကျရင် trigger နည်းနည်းဖြစ်တာပေါ့ငါတို့ကိုမပြောနေဆိုတဲ့ဟာမျိုးလူဆိုတာဟာလွဲတတ်ပါတယ်မှားတတ်ပါတယ်မှားတာပြဿနာမဟုတ်ပါဘူးအဲ့ဒီလွဲတဲ့ကိစ္စမှားတဲ့ကိစ္စပေါ့ကွာတော်ဝင်ရှုဖို့ပြန်ပြီးတော့မှသင်္ကန်းစာရှုပြီးပြန်ပြင်ဖို့ပါမီဇီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်